ပြီးခဲ့တဲ့ပရီးမီးယားလိဂ်ပွဲစဉ်၄မှာမန်စီးတီးတိုက်ဆက်မှုအာလင်ဟာလန်စပါအသင်းကောင်းဆောင်ဆွန်ဟောင်းမင်နဲ့ဘရိုက်တန်လူငယ်တိုက်ဆက်မှုလေအီဗန်ဖာဂူဆန်တို့တရက်သေးတစ်ပြိုင်တည်းမှာပဲဟက်ထရစ်ကိုစီသွင်းနိုင်ခဲ့ကြအခုလိုမျိုးကစားသမား၃ယောက်တီးပြီးတရက်သေးတစ်ပြိုင်တည်းဟက်ထရစ်ရခဲ့တယ်ဆိုတာပရီးမီးယားလိဂ်သမိုင်းမှာတကယ်ကိုဖြစ်တော့ဖြစ်ခဲ့ပါပဲအခုလို၃ယောက်ပြိုင်သူကြီးရလာလို့သာထူးဆန်းတယ်လို့ဖြစ်နေပေမဲ့အာတကယ်တမ်းတော့တိုက်စစ်ကစားသမားတယောက်အတွက် hat-trick သွင်းတယ်ဆိုတာတာမန်ဖြစ်ရိုးဖြစ်စဉ်ကိစ္စတစ်ခုပါပဲအထူးသဖြင့် Premier League အဆင့်ထိပ်တန်းတိုက်စစ်မှုတွေထိပ်တန်းတိုက်စစ်ကစားသမားတွေအတွက်တော့ hat-trick ဆိုတာတကွေ့မဟုတ်တကွေ့ရနိုင်တဲ့ကိစ္စမျိုးဖြစ်ပါတယ်ဒါပေမဲ့လည်းတကယ်တမ်းမှာတော့ Premier League မှာ hat-trick တစ်ခါမှမရဘူးလိုက်တဲ့နာမည်ကျော်တိုက်စစ်ကစားသမားတွေလည်းရှိနေပါတယ်ဒီထဲကကစားသမားတချို့ကကိုယ်တိုင်ဂိုးသွင်းဖို့ထက်ဂိုးဖန်ဒီပေးဖို့ပို့ပြီးအာတန်ခဲ့တဲ့သူတွေဖြစ်ပါတယ်ဒါကြောင့် hat-trick မရခဲ့လို့ဆိုပြီးဂုံငယ်စရာတော့မရှိပါဘူး။ဒါပေမဲ့သူတို့ရဲ့နာမည်ဂုံတဲ့တင်းနဲ့ဖြတ်တန်းခဲ့တဲ့ကစားသမားဘဝအနေအထားတွေအရ hat-trick လေးတစ်ကြိမ်လောက်များရလိုက်ရင်ပိုပြီးတော့ပြီးပြည့်စုံသွားမလားဆိုတာကလည်းစဉ်းစားစရာအချက်တစ်ချက်ပဲဖြစ်ပါတယ်။ပြီးတော့ Premier League နာမည်ကျော်ထိပ်တန်းတိုက်စစ်ကစားသမားတွေအနေနဲ့ hat-trick တစ်ခါမှမရခဲ့ဘူးဆိုတာကလည်းထူးခြားချက်တစ်ခုတော့ဖြစ်နေပါတယ်။ကဲဒီကစားသမားတွေကဘယ်သူလဲဆိုတာကိုကျွန်တော်တို့ကတင်ဆက်ပေးလိုက်ပါတယ်။နံပါတ်1 Bellamy Newcastle နဲ့ Liverpool အပါအဝင် Premier League club အသင်းတော်တော်များများမှဖြတ်သန်းခဲ့ဘူးတဲ့ Bellamy ဟာထိပ်တန်းတိုက်ဆက်မှုတစ်ယောက်အဖြစ်ခြေစွမ်းပြကစားခဲ့ဘူးပါတယ် Premier League မှာလည်း82ဂိုးအထိသွင်းယူနိုင်ခဲ့ပေမဲ့အကြောင်းအမျိုးမျိုးကြောင့် hat-trick ဂိုးသွင်းရှင်ဖြစ်ဖို့တော့လွဲချော်ခဲ့ရတယ် Bellamy ဟာ Premier League မှာတပွဲတည်း2ဂိုးသွင်းခဲ့တဲ့စုစုပေါင်း6ပွဲအထိရှိခဲ့ပါတယ် hat-trick ရဖို့လိုအပ်နေတဲ့တဂိုးကိုတိလွဲလေးလွဲခဲ့တဲ့သဘောပါပဲဘာပဲဖြစ်ဖြစ်သူ့ရဲ့ကစားသမားဘဝဖြတ်သန်းမှုကတော့အထိုက်လျောက်အောင်မြင်ခဲ့ပြီးသားဖြစ်ပါတယ်။သူ့ခေတ်သူ့အခါပရီးမီးယားလိဂ်ပရိသတ်တွေထဲမှာတော့ Bellamy ဆိုတဲ့နာမည်ကိုမသိတဲ့သူမရှိသလောက်ဖြစ်ခဲ့ပါတယ်။ PFA တနှစ်တာအကောင်းဆုံးလူငယ်ကစားသမားစု Wales တနှစ်တာအကောင်းဆုံးကစားသမားစုတွေလည်းသူရခဲ့ဘူးပါတယ်။နံပါတ်1 Zaha နောက်ထပ်အံ့အားသင့်စရာကောင်းတဲ့ကစားသမားတစ်ယောက်ဖြစ်ပါတယ်။ဇာဟာဆိုတာ Crystal Palace ရဲ့အဓိကတိုက်စစ်ကစားသမားအဖြစ်နှစ်ပေါင်းများစွာရပ်တည်ခဲ့သူတစ်ယောက်ပါပဲ။သူ့ရဲ့အဓိကအားသာချက်ကတဦးချင်းဘောလုံးဆွဲပြေးမှုတွေအလိန်အခေါက်တွေဖြစ်တယ်ဆိုပေမဲ့ဂိုးသွင်းတဲ့အပိုင်းမှာလည်းသူကညံ့တဲ့လူမဟုတ်ပါဘူး။တောင်ပံတိုက်စစ်ကစားသမားတစ်ယောက်အနေနဲ့ Premier League တွင်ဂိုး68ဂိုးအထိရခဲ့တာဖြစ်ပါတယ်။ဒါပေမဲ့သူဟာ Premier League မှာ hat-trick တစ်ခါမှမရခဲ့ပါဘူး။အခုဆိုရင် Galatasaray ကိုအသင်းပြောင်းသွားခဲ့ပြီဖြစ်တာကြောင့်သူ့အနေနဲ့ဒီအခွင့်အရေးကိုပိုင်ဆိုင်နိုင်ဖို့လဲပို့ပြီးတော့ဝေးကွာသွားခဲ့ပြီလို့ဆိုနိုင်ပါတယ်။ဘာပဲဖြစ်ဖြစ်သူဟာ Crystal Palace တမိုင်းတလျှောက် Premier League တွင်ကိုအများဆုံးကစားသမားတစ်ယောက်ဖြစ်ပါတယ်။ဒါအပြင် Palace မှာတင်မက Premier League တစ်ခုလုံးရဲ့တဦးချင်းဖြတ်ကျော်မှုမှာအကောင်းဆုံးစာရင်းဝင်ကစားသမားတစ်ယောက်ဖြစ်လဲရပ်တည်နိုင်ခဲ့ပါတယ်။နံပါတ်3 Tim Cahill တောင်ကန်ဘောအလန်တိုင်ကိုလက်သီးနဲ့ထိုးထိုးပြီးအောင်ပွဲခံလေးရှိတဲ့သူရဲ့ထူးခြားတဲ့အောင်ပွဲခံပုံကြောင့်လေ Everton တိုက်စစ်ကစားသမား Tim Cahill ကိုပို့ပြီးတော့လူသိများခဲ့ပါတယ်။သူ့ရဲ့အောင်ပွဲခံပုံကိုကျွန်တော်တို့ခဏခဏမြင်ခဲ့ရတယ်ဆိုကြဲကသူဟာခဏခဏဂိုးတွေသွင်းခဲ့တယ်ဆိုတဲ့သဘောပါပဲ။မှန်ပါတယ် Everton အတွက် Premier League သီးသန့်56ဂိုးတိတိသူသွင်းပေးခဲ့ဘူးပါတယ်။ဒါပေမဲ့ Premier League မှာ hat-trick တော့တစ်ခါမှမရခဲ့ပါဘူး။ဘာပဲဖြစ်ဖြစ် Tim Cahill ဟာ Everton ရဲ့အထင်ကရကစားသမားတစ်ယောက်အဖြစ်မှတ်တမ်းဝင်ခဲ့ပါတယ်။နံပါတ်4 Harry Kewell Leeds United ကစားသမားဘဝမှာအဓိကထင်ရှားခဲ့တဲ့ Harry Kewell ကို Premier League ခေတ်ဦးပရိသတ်တွေကတော့ကောင်းကောင်းကြီးမှတ်မိကြမယ်ထင်ပါတယ်။အဲ့ဒီနောက်မှာတော့ Liverpool ကိုသူပြောင်းပစ်ခဲ့တယ်။ Liverpool ကစားသမားဘဝမှာအတက်အကျလေးတချို့ရှိခဲ့ပေမဲ့ Harry Kewell ခြေစွမ်းပြခဲ့တဲ့အချိန်တွေလည်းရှိခဲ့ဘူးပါတယ်။ Kewell ဟာ Leeds United နဲ့ Liverpool တို့အတွက်စုစုပေါင်း Premier League တွင်ဂိုး55ဂိုးအထိတွင်ယူပေးနိုင်ခဲ့ပါတယ်။ဒါပေမဲ့ hat-trick ဂိုးသွင်းရှင်ဘွဲ့ကိုတော့သူတခါမှမရခဲ့ပါဘူး hat-trick မရခဲ့ပေမဲ့ keyword ရဲ့ကစားသမားဘဝဖြတ်တန်းမှုကတကယ်ကိုလေးစားစရာကောင်းပါတယ်2001ခုနှစ်မှာ Ballon d'Or ဆုစကားရင်စည်ရင်းမှာပါဝင်လာတဲ့အထိသူခြေစွမ်းပြပြီးတောက်ပခဲ့ဘူးပါတယ်နံပါတ်5 Neil Quinn အရက်6ပေနဲ့4လက်မအထိမြင့်တဲ့ဒီထောင်ထောင်ပေါင်းပေါင်းတိုက်ဆက်မှုကြီးကိုတော့တကယ် Premier League ဝိုင်းပရိသတ်ကြီးတွေလောက်ပဲကောင်းကောင်းမှီလိုက်ကြမယ်ထင်ပါတယ်Premier League ခေတ်ဦးမှာ Man City နဲ့ Sunderland အတွက်ပွဲပေါင်း250ကျော်ကစားပေးခဲ့ပေမဲ့56ဂိုးအထိလဲသွင်းပေးနိုင်ခဲ့ပေမဲ့ Neil Quinn ဟာ hat-trick တော့တစ်ခါမှမရခဲ့ပါဘူး။အထောင်တိုက်ဆက်မှု2ယောက်ထားကစားတဲ့442ကစားကွက်ကိုအသုံးများတဲ့အဲ့ဒီခေတ်ကာလမှာ Neil Quinn ရဲ့ကစားပေါက်ကလည်းကိုယ်တိုင်ဂိုးသွင်းဖို့ထက်စာရင်
တွဲဘက်တိုက်ဆက်မှုတွေကစားပေါက်ပိုချောင်အောင်ပိုကြိုးစားပေးတဲ့အထူးသဖြင့်မြင်ပေါ်တွေမှာအသာစီးရယူပေးတဲ့ပုံစံနဲ့ကစားခဲ့တာကြောင့်လဲ hat trick နဲ့လွဲချော်ခဲ့တာဖြစ်ပါလိမ့်မယ်။နံပါတ်6 Di Canio ပရီးမီးယားလိခေဦးမှာတောက်ပခဲ့ဘူးတဲ့နောက်ထပ်တိုက်ဆက်မှုကြီးတစ်ယောက်ဖြစ်ပါတယ်။ Di Canio ဟာ Sheffield Wednesday West Ham နဲ့ Charlton အသင်းတွေအတွက်စုစုပေါင်းပရီးမီးယားလိပွဲပေါင်း190အထိကစားပေးခဲ့ပေမဲ့66ဂိုးအထိလဲသွင်းပေးနိုင်ခဲ့ပေမဲ့ hat trick တော့တစ်ကြိမ်မှမရခဲ့ရှာပါဘူး။ဘာပဲဖြစ်ဖြစ်သူ့ရဲ့အသင်းအပေါ်အကျိုးပြုနိုင်မှုကတော့သွင်းကိုးတွေဆိုတာတက်အများကြီးပိုခဲ့ပါတယ်။ Premier League ခေတ်ဦးပိုင်းနဲ့ပတ်သက်ရင်ပရိသတ်တွေအမှတ်တရဖြစ်ရတဲ့နောက်ထပ်ကစားသမားတစ်ယောက်ဖြစ်ပါတယ်။နံပါတ်9 Ryan Giggs Ryan Giggs ကတော့ဂိုးသွင်းဖို့ကိုအဓိကတာဝန်ယူတတ်တဲ့အာယုံထားတတ်တဲ့တောင်ပန်ကစားသမားတစ်ယောက်မဟုတ်ပါဘူး။ဒါကြောင့်သူ hat-trick မရတာဟာဘာမှမထူးဆန်းတဲ့ကိစ္စပါ။ဒါပေမဲ့ Premier League မှာ10ဆုနှစ်နှစ်ဆုကျော်ကစားခဲ့တဲ့Manchester United အတွက် Premier League သီးသန့်632ပွဲအထိကစားပေးထားတဲ့109ဂိုးအထိလဲသွင်းနိုင်ခဲ့တဲ့ Ryan Giggs အနေနဲ့ hat-trick တစ်ခါမှမရခဲ့တာကတော့နည်းနည်းထူးခြားပါတယ်။ Premier League မှာ Ryan Giggs တပွဲတည်း2ဂိုးသွင်းခဲ့တဲ့ပွဲတွေဆိုတာလက်ချိုးရည်တွက်ဖို့မလွယ်လောက်အောင်များခဲ့ပေမဲ့ hat-trick နဲ့တော့တေလွဲလေးလွဲခဲ့တယ်လို့ပြောရမှာဖြစ်ပါတယ်။ဒါကတော့ Premier League သမိုင်းတစ်လျှောက်မှာနာမည်ကျော်တိုက်စစ်ကစားသမားတွေတဲကတခါမှ hat-trick မရခဲ့ဘူးတဲ့ကစားသမားတွေအကြောင်းကိုစူးစီးပြီးတင်ဆက်ပေးလိုက်တာဖြစ်ပါတယ်။အခုလိုမျိုးတမူထူးခြားတဲ့ဘောလုံးသတင်းဆောင်မဗီဒီယိုတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Freaky Football Fever Channel ကို Subscribe လုပ်ပေးကြပါအောင်ခင်ဗျာ။